ပညာပါရမီပညာနဲ့ပတ်သက်လို့နော်အဲ့တော့ပညာနဲ့ပတ်သက်လို့ဗိဓမ္မာပါဠိတော်ဝိဘံဗိဓမ္မာပါဠိတော်တွေကဝိဘံပါဠိတော်ဆိုတာရှိအဲ့ဒီထဲမှာညာနာဝိဘံကဉာဏ်တွေကိုဝိဘံပိုင်းခြားပြထားတာရှိအဲ့ဒီထဲကစိတ်ဝင်စားစရာကောင်းတဲ့ဟာတွေကိုသင်ရတာပေါ့နော်ဉာဏ်နေအဲ့တော့ဘာဉာဏ်နေရှိသလဲဆိုရင်ဒုက္ခပဒုက္ခပฏิပ္ပာဒန္တာပညာဒုက္ခပฏิပ္ပာခိဗ္ဗာပညာဒီလိုပညာ၄မျိုးခွဲအဲ့တော့ဒုက္ခပฏิပ္ပာတို့ဒုက္ခပฏิပ္ပာချမ်းသာတဲ့အကျင့်ဆင်းရဲတဲ့အကျင့်ဒီလိုနှမျိုးရှိအဲ့ဒါကိုဒုက္ခပฏิပ္ပာဒုက္ခပฏิပ္ပာဒီလိုခေါ်တယ်နောက်တစ်ခါဉာဏ်ဘက်ကခိဗ္ဗာပညာလင်မြန်တဲ့အသိဉာဏ်ဒန္တာပညာနှေးကွဲတဲ့အသိဉာဏ်ဆိုပြီးတော့ဒီလိုနှမျိုးရှိအဲစုပေဘုန်းကြီးတွေစုပေတဲ့အခါချမ်းသာသောအကျင့်လင်မြန်သောအသိဉာဏ်ဖြင့်ဒီစကားလေးပါချမ်းသာတဲ့အကျင့်နဲ့လင်မြန်သောအသိဉာဏ်နဲ့အရတဖို့ပေါ့ရောက်ပါရစေအကျင့်ကြလဲချမ်းသာခြင်းနဲ့ပေါ့နော်အသိဉာဏ်ကြလဲမြန်းခြင်းနဲ့ဒီလိုအဲတချို့ကအကျင့်ဆင်းရဲတဲ့အသိဉာဏ်တော့မြန်းတယ်တချို့ကအကျင့်အချမ်းသာရဲ့အသိဉာဏ်နှေးတယ်တချို့ကျဆင်းလဲဆင်းရဲတဲ့နှေးလဲနှေးတယ်တချို့ကျတော့ချမ်းသာလဲချမ်းသာတယ်မြန်လဲမြန်တယ်ဒီလိုလေးမျိုးကွဲပြားတယ်ပေါ့နော်အဲ့တော့ချမ်းသာတဲ့အကျင့်ဆင်းရဲတဲ့အကျင့်ဆိုတာဓမ္မထပိုင်းနဲ့ဆိုင်တယ်အဲဓမ္မအဋ္ဌိတွေကိုမြန်မြန်ဖြစ်လို့ရှိရင်အဲချမ်းသာတဲ့အကျင့်ပေါ့ချမ်းချမ်းသာသာနဲ့ရစင်စင်ရဲနဲ့ရရင်တော့ဒုက္ခပฏิပ္ပာဒီချိုကိလေသာတွေကိုခွာဖို့ရာအတွက်ဓမ္မာတိဖြစ်ဖို့ရာအတွက်အကြာကြီးဆောင်ရတယ်အကြာကြီးဆောင်အဲ့လိုမျိုးဒုက္ခပฏิပ္ပာဒီချိုကြတော့ဇံရဖို့ကိလေသာခွာဖို့အကြာကြီးမဆောင်အောင်မြန်မြန်နဲ့ရဇံရတာတော့မြန်တယ်အဲ့ဒါဆိုရင်ဒုက္ခပฏิပ္ပာအဲနောက်တစ်ခုကခိဗ္ဗာပညာဒါနာပညာဉာဏ်နဲ့အသိဉာဏ်နှေးကွေးတဲ့အသိဉာဏ်ဆိုတာအဲဝိပဿနာအားထုတ်လို့ရှိရင်ဝိပဿနာမှာကြာနေတာပေါ့တော်တော်နဲ့မဉဏ်ဖုံဉဏ်မရဘူးဒါဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာနှေးကွေးတဲ့အသိဉာဏ်ရှိတယ်အဲဝိပဿနာအားထုတ်လို့မြန်မြန်နဲ့မဖို့နိဗ္ဗာန်ရသွားရင်တော့အဲ့ဒါဆိုရင်တော့လင်မြန်တဲ့အသိဉာဏ်ရှိတယ်ခိဗ္ဗာပညာပေါ့အဲ့တော့ချမ်းသာသောအကျင့်ဆင်းရဲသောအကျင့်ဆိုတာတမထပိုင်းနဲ့ဆိုင်လင်မြန်တဲ့အသိဉာဏ်နှေးကွေးတဲ့အသိဉာဏ်ဆိုတာကတော့ဝိပဿနာပိုင်းနဲ့ဆိုင်တယ်အဲ့တော့ချမ်းသာသောအကျင့်လင်မြန်သောအသိဉာဏ်ဖြင့်အဖို့နိဗ္ဗာန်ရပါစေဆိုတာအဲတမထပိုင်းနဲ့ချမ်းချမ်းသာသာနဲ့ဆိုင်ရလွယ်လွယ်ကူကူနဲ့ရဝိပဿနာပိုင်းကြလဲလွယ်လွယ်ကူကူနဲ့မဲ့ဖို့နိဗ္ဗာန်ရတာကိုဒါကိုချမ်းသာသောအကျင့်လင်မြန်သောအသိဉာဏ်ဒီလိုပြောတယ်။အဲမဲ့ဖြစ်ပြီဆိုရင်တော့မဲ့ကတော့တစ်ကြိမ်တည်းပါပဲ။မဲ့တစ်ကြိမ်တည်းဖြစ်နိဗ္ဗာန်ကိုမြင်သွားတာ။အဲဒါပေမဲ့ဝိပဿနာကျင့်တာကြာတော့ကြာလို့မလို့သူ့ကိုဟိုဒန္တာပညာတို့ခိဗ္ဗာပညာတို့ဒီလိုပြောရ။မဲ့ပညာကိုအဲနေတယ်လို့မြန်တယ်လို့ပြောရသူကိုယ်ရင်ကတော့တစ်ချိန်နဲ့ဆိုတော့နေတာမြန်တာမရှိပါဘူးသို့တော့သူမရောက်ခင်ဝိပဿနာကျင့်တော့ကနေနေအဲအကြာကြီးကျင့်ပြီးမှမက်ဖို့ရတာနေနေအဲမြန်မြန်ကျင့်ပြီးမက်ဖို့ရတာဒီလိုနှမျိုးရှိလို့အဲဒီမက်ပညာဟာသူ့ရဲ့လာရလမ်းကြောင်းအားဖြင့်နှမျိုးကွဲပြားလို့ခိဗ္ဗာပညာဒါနာပညာဒီလိုရှိတယ်လို့ဒီလိုပြောတယ်အဲ့တော့ဘုန်းကြီးတွေစုပေးတဲ့စကားတွေထဲမှာချမ်းသာသောအကျင့်လင်မြန်သောအသိဉာဏ်ဖြင့်ဒီစကားဟာတရားနေလာတယ်ပေါ့
အကျင့်မှာချမ်းသာတဲ့ဆင်းရဲတဲ့ရှိအသိဉာဏ်မှာလွယ်ကူတဲ့အဲမြန်ဆန်တဲ့ကြားတယ်ဒီလိုရှိတယ်ပေါ့ကဲနောက်တစ်ခုတော့နောက်တစ်ခုကတော့မြတ်စွာဘုရားရဲ့ဉာဏ်တော်10ပါမြတ်စွာဘုရားမှာဉာဏ်တော်10ပါရှိဒါသဗလဉာဏ်တော်ဒီလိုခေါ်ပါတယ်ဒါသဗလ10ပါသောဉာဏ်တော်ရှိတဲ့မြတ်စွာဘုရားဒီလိုပြောတယ်10ပါသောဉာဏ်ဘာတွေလဲဒီလိုပေါ့ဟိုဘုန်းကြီးတစ်ပါးကတော့ဆက်ချပေးတယ်ပေးခဲ့ဘူးတဲ့ဘုန်းကြီးဆရာတော်တပားတော့ဤစရာပြောတယ်သူကတော့ဦးစင်းလေးကိုမေးတဲ့စကားမေးတဲ့ပုံစံမျိုးနဲ့ပြောတယ်ဒီနေ့ကပ္ပဖလားဘယ်နှကြိမ်မြောက်တော့ဘယ်နှကြိမ်မြောက်တော့ဆိုဖြေတတ်တယ်နော်အဲဘယ်မှာချင်းပါလဲအဲ့ဒါလည်းသိဘယ်သူပိုဆွဲလဲအဲ့ဒီသူပြောတော့တော့ပြင်သစ်ကဆိုတယ်ပိုဆွဲတယ်နော်ညဇောဖရာရှင်ရဲ့ဒါသပလညာတော်ဆေဘာတိလာဆိုတော့အဲ့ဒါကြောင့်မသိဘူးနော်ကဘာဖလာဘယ်မှာကျင်းပါတယ်ဆိုတာလည်းသိဟောနုဘဲမှာဘယ်နဲ့ဘယ်နဲ့တွေ့ရလဲသူသိတယ်ဘယ်သူကိုဆွဲတယ်ဆိုတာလည်းသိညဇောဖရာရှင်ရဲ့ညာတော်ဆေဘာပြောတော့ပြောပါဆိုတော့အဲ့ဒါကြောင့်မသိတော့နော်အဲ့တော့မြတ်စွာဘုရားဉာဏ်တော်ဆယ်ပါးဒီထဲမှာဖော်ပြထားအဲ့တော့ပထမဆုံးဉာဏ်တော်ကတော့အဲဖြစ်နိုင်တယ်မဖြစ်နိုင်ဘူးဒါသိတဲ့ဉာဏ်တော်ပေါ့အဲ့ဒီဉာဏ်တော်ဌာနာဌာနကောတန်လဉာဏ်လို့ဒီလိုလဲပြောကြအရာဟုတ်သည်အရာမဟုတ်သည်ကိုအမှန်တိုင်းသိတဲ့ဉာဏ်ဘုရားရှင်မှာဒီဉာဏ်မျိုးရှိတယ်ဒါလူတိုင်းမသိဘူးပေါ့တရားဟုတ်သလားမဟုတ်ဘူးလားနော်ရမလားမရဘူးလားဟောမသိဘူးမမှန်တတ်ဘူးရန်တန်လို့နော်ရခြင်းလည်းရလိမ့်မယ်ရခြင်းမှလည်းရလိမ့်အဲမရဘဲနဲ့လည်းရတယ်ပြောခြင်းပြောတယ်ရအဲရမှဖြစ်တဲ့အတိုင်းမရဘူးပြောခြင်းလည်းပြောမယ်နော်သာမန်လူတွေမှမဖြစ်နိုင်ဘူးဖြစ်နိုင်တယ်ဒီလိုမသိဘူးပေါ့တချို့ကလည်းတစ်ဖက်ဆွန်းရောက်တာပေါ့မဖြစ်နိုင်ဘူးဆိုတာမရှိပါဘူးဟောဒီလိုပြောတချို့ကလည်းဒီလိုပြောတယ်အဘိစကားပြောတာပေါ့ဒါပေမဲ့မှန်တော့မှန်မှာမဟုတ်ဘူးပေါ့နော်သူပြောတဲ့အတိုင်းမှန်ရင်မှမှန်အဲ့တော့ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဒါနေရာတိုင်းမှာဒါကဖြစ်နိုင်တဲ့ဟာပဲဒါကမဖြစ်နိုင်တဲ့ဟာပဲဒီလိုသိဖို့ဒါလွယ်ကူတာမဟုတ်ဘူးပေါ့ဘုရားရှင်မသိနိုင်အဲ့ဒီဉာဏ်မျိုးကိုဌာနာဌာနကောတန်လဉာဏ်ဒီလိုခေါ်တယ်အဲ့တော့ဘာပြောလဲဆိုတော့အယူနဲ့ပြည့်စုံတဲ့တမ္မာဒိဋ္ဌိအယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒီဇုံတစ်ခုသောသင်္ခါရကိုနေဆာအားဖြင့်ချင့်ကပ်မယ်မြဲတယ်လို့ချင့်ကပ်မယ်အဲ့ဒီချင့်ကပ်မှုမျိုးမဖြစ်နိုင်ပါဘူးအယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာအဲသောတပန်ပြောတာပေါ့သောတပန်တရားသောတာပန်တယောက်ဟာဒီဇုံတစ်ခုသောသင်္ခါရကိုနှိစ္စအဖြစ်ချင့်ကပ်မယ်။နှိစ္စလို့ရှုမြင်မယ်သုံးသပ်မယ်။အဲ့ဒီအခြေအနေမျိုးလုံးဝမဖြစ်နိုင်ဘူးလို့ပြောတယ်။ဒါမဖြစ်နိုင်ဘူး။တရားတစ်ခုခုလောကကြီးမှာရှိတဲ့တရားတစ်ခုခုကတော့မြဲတယ်လို့သူတို့ဘယ်တော့မှအဲ့ဒီလိုမချင့်ကပ်ဘူး။အဲ့လိုချင့်ကပ်ဖို့မဖြစ်နိုင်တော့ဘူး။ဘယ်တရားဖြစ်ဖြစ်မမြဲဘူးဆိုတော့နားလေတယ်ဒီလိုပြောတာပေါ့ကဲနောက်တစ်ခုပုထုဇဉ်ပုဂ္ဂိုလ်ဟာတစ်စုံတစ်ခုသောသင်္ခါရကိုနှိစ္စအဖြစ်ချင့်ကပ်မယ်မြဲတယ်လို့ချင့်ကပ်မယ်ဒါကတော့ဖြစ်နိုင်တယ်နော်ဖြစ်နိုင်တယ်ဒီလိုပြောပါနောက်တစ်ခုအယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတစ်စုံတစ်ခုသောသင်္ခါရကိုဒုက္ခအဖြစ်ချင့်ကပ်မယ်အယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာသောတာပန်ပြောတာသောတာပန်ကတစုံတစ်ခုသောသင်္ခါရကိုဒုက္ခအဖြစ်ချင့်ကပ်မယ်။အဲ့ဒီအကြောင်းအရာမဖြစ်နိုင်ပါဘူး။ဒါပေမဲ့လို့ပုရိသေန်တယောက်ကတော့တစုံတစ်ခုသောသင်္ခါရဆိုတာအဲစီမံဖန်တီးခံတဲ့အရာတွေပေါ့။လောကထဲမှာရှိတဲ့အရာတွေဆိုတာအကုန်လုံးစီမံဖန်တီးခံတဲ့အရာတွေပဲ။စီမံတတ်တဲ့အစီအမံဖန်တီးမခံတဲ့ဟိုထိတ်ဆုံးမှတယောက်ယောက်
အဲ့လိုပါမှမရှိဘူးဘယ်သူမှမရှိနိုင်ဘူးအကုန်လုံးကတော့သင်္ခါရတွေပဲအကြောင်းတရားပေါ့မှီတီးပြီးဖြစ်ရတဲ့အစီမံခံဖန်တီးခံနေပဲအဲ့ဒီဖန်တီးခံနေကိုသင်္ခါရလို့ခေါ်တယ်အဘိဓမ္မာလို့ပြောတော့စိတ်တွေစေတသိက်တွေရုပ်တွေပေါ့နိဗ္ဗာန်မပါဘူးအဲ့ဒါတွေကိုစီမံဖန်တီးခံနေအဲ့ဒီစီမံဖန်တီးခံနေကိုဥဒ္ဒေဇင်တယောက်ဟာဒုက္ခအဖြစ်ချင်းကပ်မယ်ဒီလိုအခြေအနေမျိုးကတော့ရှိနိုင်တယ်နော်အဲဒါလေးနဲ့ပတ်သက်လို့ချမ်းသာတယ်ဆိုတာတကယ်ချမ်းသာတဲ့ဟာပေါ့နော်အဲအဲ့ဒါဒိဋ္ဌိတစ်မျိုးပေါ့အခန္ဓာကိုယ်ထဲမှာတခုခုမြဲနေတာလည်းရှိအဲဒါမှမဟုတ်ခန္ဓာကိုယ်ရဲ့အပြင်မှာအဲသူ့ကိုတော့ဘယ်သူမှမဖန်တီးဘူးသူကပဲဖန်တီးတယ်ဆိုတော့အဲချမ်းသာတဲ့သဘောတရားလေးအဲ့လိုတရားရှိတယ်လို့သောတာပန်တယောက်ဟာဘယ်တော့မှမတွေးဘူးနော်မတွေးဘူးဒါဖြစ်ရင်သောတာပန်နေပါလို့ပြောကြရတယ်လေဒီလိုတွေတော့ပါတယ်ဟုတ်လားဝိသကာတော့ဝိသကာလို့ဆိုခုနှစ်နှစ်သမီးနဲ့သောတာပန်ဖြစ်ဟဲ့ယောက်ျားရဲ့လည်းယူတယ်သာသမီးရဲ့လည်း20လောက်ရှိတယ်နော်မဟာနန္ဒတရားကြီးလည်းဝတ်ဆင်တယ်ဟောဒီလိုဟာတွေရှိအဲ့တော့သောတာပန်တယောက်ဟာအာကိလေသာနှိပ်စက်လို့ပူလောင်လို့ကိလေသာငြိမ်းအေးဖို့ရာအတွက်အဲဒုက္ခကိုချင်းဒုက္ခအဖြစ်ချင်းကတ်တာတော့ရှိတယ်နော်ဒုက္ခအဖြစ်ချင်းကတ်တာတော့ရှိဟောကိလေသာပူပန်လို့တဲ့နော်ဒိဋ္ဌိကတဝိပယုတ်စိတ်နဲ့ချင်းကတ်တာမျိုးရှိတယ်ဒိဋ္ဌိကတဝိပယုတ်ဆိုတာဒိဋ္ဌိမရှင်တဲ့စိတ်ပေါ့လောဘစိတ်တွေထဲမှာဒိဋ္ဌိနဲ့ရှင်တဲ့စိတ်ရှိတယ်ဒိဋ္ဌိနဲ့မရှင်တဲ့စိတ်ရှိအဲဒိဋ္ဌိနဲ့ရှင်တဲ့စိတ်ဆိုတာအဲသူများပစ္စည်းလိုချင်တယ်ခိုးချင်တယ်ပေါ့အဲ့ဒါကိုအာဟုသောလို့မတွက်တဲ့လူတွေကိုဒိဋ္ဌိနဲ့ရှင်တယ်ဒီလိုအချို့ကခိုးတာအာဟုသောလို့မထင်ဘူးခိုးတာအာဟုသောမဖြစ်ပါဘူးလူမိသွားလို့အပြည့်ရှိတာပေါ့လူမမိရင်အပြည့်မရှိဘူးသူကအဲ့လိုအဲ့ဒါဆိုရင်ဒိဋ္ဌိကတတံပြုတ်စိတ်ဒိဋ္ဌိနဲ့ရှင်တယ်အဲတချို့ကတော့လူမိမျိုးမမိမိခိုးတာမကောင်းဘူးဆိုတာသိဟိုရချင်းလို့တော့ခိုးချင်းခိုးလိုက်အဲရာမျိုးတော့ဒိဋ္ဌိကတဝိပယုတ်စိတ်နဲ့ခိုးတယ်တယ်လို့ပြောတယ်။အဲ့တော့သောတာပန်နေရာလဲတခုခုသင်္ခါရတရားချမ်းသာတယ်လို့ချင်းကတ်တဲ့အခါမှာဒိဋ္ဌိကတဝိပယုတ်စိတ်နဲ့ချင်းကတ်တယ်။သိတော့သိ။ဒါမကောင်းမှုဆိုတော့သိ။ကိလေသာပူလောင်လို့ကိလေသာငြင်းအေးဖို့ရာအတွက်ဘာနဲ့လားတရံတူလဲဆိုရင်အဲစင်လိုက်လို့မလို့အမုံရတဲ့စင်ကလိုက်လို့အဲစင်ကြဲတဲ့သောကဗျမနလို့ဒီလိုခေါ်တယ်နော်သောကဗျမနလို့ခေါ်တယ်စင်ကြဲတဲ့ပုံနာမျိုးပေါ့သူကအတန့်ကြိုက်တဲ့ပုံနာအမှန်တန်အတန့်ကြိုက်တဲ့ပုံနာတစ်ယောက်အမုံရတဲ့စင်ကလိုက်ပြီဆိုရင်မစင်တွင်းနဲ့ဝင်ပြေးတယ်စင်လိုက်လို့နော်စင်လိုက်တော့စင်လိုက်မှာစင်တက်ခံမှာဆုံးလို့အဲမစင်တွင်းနဲ့ကိုချင်းကပ်ဒါမှမဟုတ်မစင်ရှိတဲ့နေရာတွေကိုချင်းကပ်မယ်ဒါသူအတန်တော့ကြိုက်တယ်ဒါပေမဲ့လို့ဆင်လိုက်တော့မနေတာဘူးသောတာပန်တယောက်လည်းဒီတိုင်းပဲအဲကိလေသာထကြွရင်တော့သူမရှောင်တာဘူးဒါကြီးမကောင်းတာတော့သူသိတယ်ဒီလိုမကောင်းတာတော့သူသိမကောင်းတော့မကောင်းဘူးဟောတချို့ရဲ့သမားတွေလည်းသိတချို့ရဲ့သမားတွေမသိဘူးရဲ့တောက်ချင်တယ်အဲတောက်တာကောင်းတယ်လို့လည်းယူဆတချို့ရဲ့သမားကတော့မဟုတ်ဘူးမကောင်းဘူးဒါဟုတ်မနေနိုင်လို့တော့တောက်အဲသူများတွေလည်းပြောမှာပေါ့မင်းမတောက်နဲ့ဒါလို့ပြောမယ်ပေါ့အဲတော့သောတာပန်တယောက်ဟာအဲကာမဂုဏ်တွေကိုမှီတော့မှီဝဲတယ်ဒါပေမဲ့ तू ကသိတယ်တရားရမကောင်းဘူးကိလေသာပူလောင်လို့သာအဲ तू မရှောင်နိုင်ဖြစ်နော်မရှောင်နိုင်ဖြစ်တာဒီလိုပြောပါတယ်ဆင်လိုက်လို့အဲမစင်တွင်းတဲ့ကိုဒါမှမဟုတ်မစင်နေရှိရာအရက်ကိုအတန့်ကြိုက်တဲ့ပုံနာတယောက်ဟာပြေးဝင်တယ်လို့ပဲအဲကာမဂုဏ်တွေကိုခံစားရတယ်ပေါ့နော်အဲ့တော့သောတာပန်ဆိုရင်တောင်းသိပင်မယ်လို့ तू မရှောင်နိုင်သေးဘူးနော်သင်္ခါရတရားတွေဒုက္ခလို့တော့သိအဲဒုက္ခမဟုတ်ဘူးဆိုတော့သိပေမဲ့လို့လုံလုံကြီးမရှောင်နိုင်သေးဘူးအဲ
အပြည့်လွန်ကြီးတဲ့ဟာတော့ရှောင်နိုင်တယ်အပြည့်မကြီးတဲ့ဟာတွေမရှောင်နိုင်ဘူးပေါ့တချို့တချို့ပုံပေါ်တယ်အဲ့တော့အဲ့လိုတော့ရှိတယ်နော်ကဲနောက်တစ်ခုအယူနဲ့ပြည့်စုံတဲ့ပုံကိုမံကန်နဲ့အယူနဲ့ပြည့်စုံတဲ့ပုံကိုသောတာပန်ဆိုတာကံနဲ့ကံအကျိုးတရားတွေအချိန်များစွာဆင်ញင်ပြီးအကြောင်းအကျိုးတွေဆက်ပြီးဝိပဿနာတွေနဲ့ရုပ်တွေရောနာမ်တွေရောအကြောင်းအကျိုးတွေရောအိစ္ဆဒုက္ခအနတ္တရှုပြီးပြီ။ပြန်မှများစွာရှုလို့မလို့သောတာပန်ဖြစ်တယ်။နိဗ္ဗာန်ကိုမြင်ရ။အဲဒီလိုယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတစုံတစ်ခုသောတရားကိုသူကြတော့ကိဉ္စီသင်္ခါရံသင်္ခါရမဟုတ်တော့တစုံတစ်ခုသောတရားကိုအတ္တလို့ချင်းကပ်မယ်ဆိုရင်အဲ့ဒါမဖြစ်နိုင်ဘူး။သောတာပန်တယောက်ဟာတစုံတစ်ခုသောတရားကိုအတ္တလို့မချင်းကပ်ပါဘူးအနတ္တဆိုတဲ့ဉာဏ်အမြင်ရှိပြီလို့ဒီလိုပြောတာအတ္တလို့ဘယ်ဟာမှတော့မထင်တော့ဘယ်ဟာတော့ငါပဲငါဥစ္စာပဲဒီလိုမထင်တော့ဘူးအနတ္တအဲ့တော့အတ္တအတွက်ကြတော့ကိဉ္စီဓမ္မဒီလိုပြောတယ်ဘယ်တရားဖြစ်ဖြစ်အဲ့လိုဘာလို့ပြောရတာလဲဆိုရင်အဲကတိုင်းစားရှိတဲ့ပြဉ္ညာတေကိုသိမ့်ယူဖို့ရာအတွက်သင်္ခါရလို့မဆိုဘဲနဲ့အဲဓမ္မလို့ဆိုတယ်လို့ဒီလိုစားတော့ပေါ့ပါတယ်အဲတော့ကြားဘူးမှာပေါ့တပ္ပေသင်္ခါရအနိစ္စသင်္ခါရတွေအလုံးအနိစ္စတပ္ပေသင်္ခါရဒုက္ခသင်္ခါရတွေအလုံးဒုက္ခအနတ္တကြတော့လို့မဟုတ်တော့တပ္ပေဓမ္မအနတ္တဓမ္မအလုံးအနတ္တပြောင်းသွားတဘေသင်္ခါရအနိစ္စတဘေသင်္ခါရဒုက္ခတဘေဓမ္မအနတ္တဘယ်ဘလို့กว่าလဲလို့မင်းတော့ဒီထဲရဖို့ပြခြင်းအရာကတိုင်းစားရှိတဲ့ပညာတွေကိုသိယူဖို့ရာအတွက်သင်္ခါရလို့မဆိုဘဲနဲ့ဓမ္မလို့ဆိုတယ်ဒါလို့ပြောတယ်နော်ဒီမှာတော့ဒါကထာအဲ့လိုဖွင့်ဆိုအဲ့တော့ပြောလို့ရှိတာကတော့ဓမ္မဆိုရင်အလုံးပါနိဗ္ဗာန်လည်းပါတယ်ပေါ့သင်္ခါရလို့ပြောရင်တော့စိတ်စိတ်တသိက်ရုပ်ပဲပါနိဗ္ဗာန်မပါဘူးအဲဒီလိုပဲပြောလို့ရှိအထောက်ထားတော့အဲတွေ့ဘူးတယ်တော့မဟုတ်ဘူးသို့တော့ဓမ္မလို့ပြောရင်တော့တရားအလုံးပါတော့အဲဒီမှာတော့ကတိုင်းအစရှိတဲ့ပညာတွေကိုသိယူဖို့ပညာတွေဆိုတော့သင်္ခါရတရားတွေကသင်္ခါရမှတစ်ပါးတခြားပေါ့နော်ပညာတည်းဆိုတာကတိုင်းစားတဲ့ပညာတည်းဆိုတာဒီလိုပေါ့ကတိုင်းကျင့်နယ်ဆိုလို့ရှိရင်ရေရင်ရင်နဲ့ကြည့်ပြီးတော့ရေတွေကိုတလောကလုံးဖြန့်သူ့စိတ်ထဲမှာဖြန့်အဲတလောကလုံးတကယ်ရှိတာမဟုတ်ဘူးသူ့စိတ်ထဲမှာသာရှိနေတာသူ့ရဲ့အဲဒါမျိုးပညာလို့ခေါ်တယ်တကယ်မရှိဘူးတကယ်မရှိဘဲနဲ့သူ့စိတ်ထဲမှာရှိအဲ့ဒါမျိုးပညာအရာဝတ္ထုလက်စုံလက်ကံပြလို့မရဘူးဒါလည်းပညာလို့ခေါ်တယ်အဲ့တော့မရှိဘဲနဲ့ပညာ။ဟောကောင်းကင်လို့ပြောရင်လည်းဒါလည်းပညာ။ကောင်းကင်ဆိုတာဘာမှမရှိတဲ့နေရာကြီးကိုပြောတာ။ဟုတ်။ပစ္စည်းတွေမရှိဘူးဆိုတာကောင်းကင်။ဟောမရှိတာလည်းခေါ်တာ။တချို့ပြောတယ်ယုံကြိုလိမ့်မွေးပဇွန်သွေးခွေးလေးတောင်မှပြူတယ်။ဟောပညာစင်းခေါ်တဲ့ဟာယုံကြိုရဲ့လိမ့်မွေးရဲ့ပဇွန်သွေးရဲ့ခွေးလေးတောင်မှပြူဆိုတာခွေးသန်းရဲ့တောင်မှပြူလေးရဲ့။အမင်းအဲ့ဒါရော့ကျိတ်ပြီးတော့အာစာရင်တောက်ရင်လင်းရင်ကြံရင်ဒါပြရသေးဖြစ်တော့နော်မဖြစ်နိုင်တာပြောတာပေါ့ဟုတ်လားယုံကြုံမရှိပါမယ့်ယုံကြုံလို့ပြောကြလိမ့်မွေးလို့လည်းဒီလိုပြောကြပဇွန်သွေးခွေးလေးတောင်မှမြူပါညာပေါ့နော်အဲအဲ့ဒီလိုမရှိတဲ့ဟာတွေကိုခေါ်တာလည်းပညာအဲရှိတဲ့ဟာတွေလည်းပဲမရှိတဲ့ဟာတွေကြတော့ပညာအနေနဲ့ပြောတာလည်းရှိပရမတ်အနေနဲ့ပြောတာလည်းရှိဥပမာဒီရှိမှရှိတဲ့ပန်းပေါ့ဒါပန်းလို့ပြောရင်ပညာပေါ့အာပန်းမဲ့ဒီလိုထင်ပညာအဲပရမတ္ထတရားတွေအနေနဲ့ဆိုရင်တော့ဒီထဲမှာရုပ်၈မျိုးရှိအဲမထုရဘောတေဇောဝါယောရယ်အစင်းလေးရယ်အနံ့လေးရယ်အရာသာလေးရယ်ဩဇာလေးရယ်ဆိုပြီးတော့၈မျိုးရှိအဲ့ဒီ၈မျိုးအနေနဲ့ပြောရင်ကြည့်ရင်တွေးရင်ဒါပရမတ်လို့ခေါ်တယ်ဝိပဿနာအထုတ်လို့ရှိရင်အဲဒီပရမတ္ထတရားတွေနဲ့တွေးတယ်။ပန်းတို့
အနီလေးပဲဖြူလေးပဲဝါလေးပဲဒီလိုမတွေ့ဘူးနော်ရိယာဘောတေဇောဝါယောဝဏကဏရတဩဇာဒီလိုပဲပြောတယ်ဒီလိုပဲတွေ့တယ်ပေါ့အဲ့တော့ဒီလိုအရှိတရားတွေမှလည်းပညာရှိတယ်ပရမတ်ရှိအဲ့တော့ရှေ့ကပန်းဆိုရင်ပညာအနေနဲ့ပြောရင်ပန်းပေါ့အလှတယ်မလှဘူးဒီလိုပြောလို့ရပရမတ်အနေနဲ့ပြောလို့ရှိရင်တော့ခုနကရုပ်ရှင်းမျိုးအဲ့လိုပြောလို့ရအဲဆောစောကပြောခဲ့တယ်ကောင်းခင်တို့လိုကောင်းခင်ပညာကြီးဓမ္မမောပထဝီကတိုင်းပညာကြီးအဲအဲ့လိုမျိုးကြတော့ဘာမှမရှိတဲ့အားတွေကိုခေါ်တာတချို့အရင်အဲ့ဒီလိုတရားကျင့်တဲ့လူတွေရှိတယ်။တရားကျင့်တဲ့လူတွေကအဲ့ဒါကိုအတ္တလို့ထင်တယ်။သူဖြန့်ထားတဲ့မြေကြီးသူမြင်နေရတဲ့မြေကြီးဇံရနေတော့မှမြင်နေရတဲ့မြေကြီးကိုအတ္တလို့ထင်တယ်။ဒါကြောင့်မလို့တခါတခါသူတို့ဗာပြောလဲဆိုရင်အတ္တဟာအဆုံးမရှိဘူးတယ်လို့လည်းပြောကြ။ဘာလို့လဲဆိုတော့ तू ကအဆုံးမရှိဖြန့်တာ။နော်သူစိတ်ထဲမှာရေတယ်အဆုံးမရှိမြေတယ်အဆုံးမရှိမြင်ရအတ္တအဆုံးမရှိဘူး။တကယ်တော့ तू ပြောတာအတ္တမဟုတ်ဘူး။ तू အထင်ပဲ။ तू ဇံတော့ရ။ဒါပေမဲ့ဇံရတဲ့ကတိုင်းနေအပေါ်မှာအဲဇံရအာယုံဖြစ်တဲ့ကတိုင်းနေအပေါ်မှာ तू အထင်လွဲတယ်ပေါ့။တချို့ကြတော့အဲ့ဒီကတိုင်းနေအဲဘေးတိုက်ဖြန့်တယ်။ထက်အောက်တော့မဖြန့်ဘူး။ဟော။တချို့ကြထက်အောက်ဖြန့်တယ်ဘေးတိုက်မဖြန့်ဘူး။အဲ့လိုတွေလည်းရှိ။အဲ့ဒါဆိုရင်တခါတခါဘယ်လိုပြောလဲဆိုเออเบ้ไดก็อซงไม่ရှိอะแทออกတော့อซงရှိเออเนาะเอ๊ะตะคะๆกะต้ายม้วนไม่ဖြတ်มุชื่อมาပဲท้าတယ်มุဒီလုံးလဲလုံးလို့ရชื่อมาท้าပြီးတော့အဲ့ဒါဆိုရင်တော့အဲ့ဒီပုံကိုညတော့อัตตะဟာအပိုင်းခြားရှိတယ်อัตตะဆိုတာအပိုင်းခြားရှိတယ်အဲ့ဒီกะต้ายม้วนသူတို့อัตตะလို့သတ်မှတ်တယ်တကယ်တော့မဟုတ်တော့မဟုတ်ဘူးဒါအယူလွဲနေတော့เนาะအဲ့တော့အနတ္တဆိုတဲ့သဘောကတော့ဘယ်တရားဖြစ်ဖြစ်အနတ္တဒါပေသင်္ခါရအနိစ္စအနိစ္စကြတော့သင်္ခါရတရားတွေပဲအနိစ္စခုနကနိဗ္ဗာန်နေပါလေကြတော့အနိစ္စမဟုတ်တော့နိဗ္ဗာန်ကြအနိစ္စမဟုတ်တော့ခုနကတိုင်းဝန်းနေကြဘာမှမရှိတဲ့ဟာဖြစ်တဲ့အတွက်သူလည်းအနိစ္စမဟုတ်ဘူးဟောကတိုင်းပညာတွေကြတော့ဟောဒီကတိုင်းစသည်တလုံးလေးတော့ပါပညာဆိုတာစက်ဥပမာကောင်းကင်ကြီးကောင်းကင်ကြီးနှိမ့်စလို့ပြောလို့မရဘာလို့လဲငိုတဲ့အမှာမရှိမရှိတဲ့ဟာဖြစ်လိုက်ပြက်လိုက်ဒီသဘောမရှိဘူးအဲကြောင့်မလို့သဗ္ဗသင်္ခါရာနှိမ့်စသင်္ခါရတရားပဲဆိုวะသဗ္ဗသင်္ခါရာဒုက္ခအနတ္တလှည့်လည်ရောက်ရောဆိုတော့သဗ္ဗဓမ္မာအနတ္တခုနကတိုင်းပညာတွေလည်းအတ္တမဟုတ်ပါဘူးနိဗ္ဗာန်ဆိုတဲ့သဘောတရားကလည်းအတ္တမဟုတ်ဘူးအကုန်လုံးပါအဲ့တော့အတ္တဆိုတာကတော့လုံးဝမရှိနိုင်တဲ့အရာပေါ့။အိဋ္ဌဆိုတာရှိတယ်။နိဗ္ဗာန်အိဋ္ဌ။ဒုက္ခဆိုတာနိဗ္ဗာန်ဒုက္ခရှိ။အတ္တကတော့မရှိဘူး။အတ္တဟာသကလုံးရှိတယ်။လူတွေရဲ့အတွေးခေါ်ရင်းမှရှိတယ်။ဒါပေမဲ့တကယ်မရှိဘူးပေါ့။တကယ်မရှိဘဲနဲ့အတွေးခေါ်ရင်းမှပဲရှိနေတာဖြစ်လို့အတ္တလို့ယူတဲ့ပုံစံတွေကိုမိစ္ဆာယူဒီလိုပြောကြအဲ့တော့သောတာပန်တယောက်ဟာတစုံတစ်ခုသောတရားကိုအတ္တလို့ချင့်ကပ်မယ်ဒီလိုအခြေအနေမျိုးလုံးဝမဖြစ်နိုင်ပါဘူးအဲ့တော့တယောက်ယောက်ဟာတစုံတစ်ခုသောတရားကိုအတ္တလို့ချင်နေသေးတယ်ရွအဲ့ဒီပုဂ္ဂိုလ်သောတာပန်မဖြစ်ဘူးပေါ့သောတာပန်ဖြစ်ရင်လည်းအတ္တလို့မချင်တော့ဘူးအတ္တလို့မချင့်ကပ်တော့အဲပုရိသန်တယောက်ကတော့ဒီဆုံးတစ်ခုသောတရားကိုအတ္တလို့ချင်းကပ်မယ်ဆိုရင်ဒါကတော့ဖြစ်နိုင်တယ်။ဘုရားရှင်ရဲ့ဉာဏ်နဲ့ဆုံးဖြတ်ပေး။ဘာမှဖြစ်နိုင်မှုဘာဖြစ်နိုင်တယ်။ဒီလိုဆုံးဖြတ်ပေး။ gain နောက်တစ်ခုအယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်ပြောပါရယ်။သောတာပန်ပုဂ္ဂိုလ်သည်အမိကိုဇီဝိတ္တန်တွင်မှချမယ်ဆိုတာမျိုးလုံးဝမဖြစ်နိုင်ဘူး။အဲပုရုဇဉ်တယောက်ကြတော့အမိကိုဇီဝိတ္တန်တွေမှချမယ်ဆိုတဲ့အခြေအနေမျိုးဒါဖြစ်နိုင်တယ်သူကြတော့ဒါကြတော့ possible ပေါ့ဖြစ်နိုင်တယ်အဲအယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာအဖကိုအသက်မှချမယ်ဇီဝိတ္တန်တွေမှချမယ်တနည်းအားဖြင့်ပြောတော့ဇီဝိတ္တန်တွေမှချမယ်ဆိုတာအသက်မယ်တယ်လို့ပြောတာရ
ယဟနာဟုတ္တမေဖြစ်စည်းလိုတဲ့စိတ်နဲ့မြတ်စွာဘုရားရှင်ကိုသွေစိမ့်တည်အဲသွေးကိုဖြစ်စေမယ်သွေးကိုဖြစ်စေတယ်ဆိုတာတေဝဒတ်ကဘုရားကိုကြောင်းမောင်းဆင်တဲ့ဟာပေါ့နော်သွေးတော့မထွက်ဘူးသွေးကြည်ဥသွားတယ်လို့ပြောတယ်သွေးအแทမှတည်ရှိသွားတာဟာသွေးထွက်အောင်တော့ဘယ်သူမှမလုပ်နိုင်ဘူးဘုရားရှင်သွေးစိမ့်တည်အောင်လုပ်မယ်တန်ခါကိုသင်ခွဲမယ်သောတပန်တယောက်ဟာဒီလိုခြေနေမျိုးမရှိနိုင်ဘူးနောက်တစ်ခုအဲသောတာပန်တယောက်ဟာတပါသောဆရာကိုဆရာအဖြစ်ညွှန်းမယ်ဒါလို့လဲလုံးဝမဖြစ်နိုင်ဘူးတပါသောဆရာဆိုတာတယောက်ယောက်ကပြောမယ်ပေါ့အာသင်္ခါရတရားတွေထဲမှာတချို့ကအနိစ္စမဟုတ်ပါဘူးအနိစ္စလည်းရှိပါတယ်လို့ပြောရင်အဲအဲ့ဒီလိုဆရာမျိုးမချင်းကဘူးဒီမှာယရဏသုံးပါးပဲဆရာအဖြစ်နဲ့ချင်းကလေယရဏသုံးပါးနဲ့ဆန့်ကျင်တဲ့ဘယ်ဆရာမှဆရာဖြစ်နေမချင်းကပ်ပါဘူးအဲ့လိုမဖြစ်နိုင်ပါဘူးသောတာပန်တယောက်အယူနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်အဲရှစ်ခုမြောက်သောဘဝကိုဖြစ်မယ်ရှစ်ခုမြောက်ဘဝဖြစ်အောင်မယ်ဆိုလို့ရှိရင်ဒါလည်းမဖြစ်နိုင်ပါဘူးအဲ့တော့ပုထုဇဉ်ပုဂ္ဂိုလ်တွေကြတော့အကုန်ဖြစ်နိုင်တယ်ပုထုဇဉ်ပုဂ္ဂိုလ်တွေကြပုရိသေမောကုံကြတော့အမိတ္တထာလည်းဖြစ်နိုင်တာပဲအဖတ္တထာဖြစ်နိုင်တယ်ယန္တာတ္တထာလည်းဖြစ်နိုင်တယ်ဘုရားရှင်ကိုသွေးစင်းတည်အောင်လုပ်ဖို့လည်းဖြစ်နိုင်တယ်နောက်တန်ခါသင်ခွဲဖို့လည်းဖြစ်နိုင်တယ်ရှစ်ခုမြောက်ဘဝဖြစ်မယ်ဆိုလည်းပုထုဇဉ်ပုဂ္ဂိုလ်ကဖြစ်နိုင်တယ်ဒီလိုပြောတယ်နော်အဲ့တော့တကယ်တမ်းတော့သောတာပန်ပုဂ္ဂိုလ်ဆိုတာပိုးရွာချပုံလေးတောင်မှမတတ်ပါဘူးအဲမင်းဒီအကောင်လေးတတ်လို့ရှိရင်စကြဝဠာဖြစ်မယ်ဆိုတော့လည်းပဲအဲမတတ်ပါဘူးအဲ့လိုယူမျိုးလည်းမရှိဘူးပေါ့မင်းကောင်ဖြတ်မယ်ဆိုရင်လည်းမတတ်ဘူးဒါဖြင့်ဒီမှာပင်စာဏ္ဍရိယကံမကျူးလွန်ဘူးလို့ပြောတာတော့အဲမကျူးလွန်ဘူးအရိယပုဂ္ဂိုလ်ကမကျူးလွန်ဘူးပုထုဇဉ်ပုဂ္ဂိုလ်ကကျူးလွန်တယ်လို့ဒီ၅မျိုးပဲပြောရခြင်းအကြောင်းတော့ပုထုဇဉ်ဘဝဟာအပြစ်ကြီးတယ်အရိယာအဖြစ်ဟာအာရှိတယ်ပေါ့ကောင်းမွန်တယ်ဒီလိုပြလုံလို့ပြောတာနော်တကယ်တမ်းတော့အရိယာကဘိုးရွာချဘုံရဲ့အသက်တောင်မှမတတ်ပါဘူးပင်စာဏ္ဍရကံမဆိုထားနဲ့အဲဘိုးရွာချဘုံရဲ့အသက်တောင်မတတ်ဘူးအဲ့တော့ပုထုဇဉ်တယောက်ရဲ့အန္တရယ်ဆိုတာအန္တရယ်ကြီးတယ်ပေါ့မမိတတ်တယ်ဖတ်တတ်တယ်ဆိုတော့ဒီလိုအာဟုတုမျိုးတောင်အဲလုံးမယ်ဆိုရင်ဒါဖြစ်နိုင်သေးတယ်ဖြစ်နိုင်ခြေရှိသေးတယ်ပေါ့ဒီဘဝမဟုတ်နောက်ဘဝဖြစ်နိုင်ခြေရှိတယ်အရိယာပုဂ္ဂိုလ်ကြတော့အဲ့လိုဖြစ်နိုင်ခြေမရှိတော့ဘူးတလို့ပြောရအောင်အရိယာပုဂ္ဂိုလ်အားရှိတဲ့အဖြစ်ပြပုံရအတွက်ဒီစကားလေးဆိုရအဲ့တော့သောတာပန်တော့ဖြစ်သွားပြီဆိုရင်တော့အမအကြီးမမားတော့ပေါ့နည်းနည်းပါပါအာဟုတုလေးနည်းနည်းလောက်တာတော့ရှိကောင်းရှိဒါတော့မှဒိဋ္ဌိကတတံမြုပ်စိတ်နဲ့မဟုတ်ဘူးနောက်တစ်ခုဘာသာရေးမှလည်းမြဲသွားတခြားသောဆရာကိုဆရာအဖြစ်နဲ့မကိုးကွယ်တော့အဲဘုရားတရားတန်ခါပဲကိုးကွယ်နော်ဒီလိုဖြစ်တယ်နော်အဲ့တော့ဒီထဲမှာအဲသောတာပန်ပုဂ္ဂိုလ်တယောက်ဟာအမိကိုမသတ်ပါဘူးတခါတခါဘဝပြောင်းသွားလို့နော်ကိုဟာအရိယာလို့မသိဘူးဆိုရင်တော့အဲ့လိုသူများအသက်တတ်တာမလုပ်တော့ဩမသိဘူးဆိုရင်တော့ဒီစကားလေးပါအဲ့တော့ဘဝပြောင်းသွားရင်တော့တခါတခါကိုယ့်ကိုယ်ကိုသောတာပန်လို့မသိဖြစ်ကောင်းဖြစ်နိုင်တယ်နဲ့တူတယ်နော်ဒါပေမဲ့တရားတွေပါရင်နာလိုက်ရင်တော့သိကောင်းသိသွားလိမ့်ဒီတိုင်းမွေးစားဆိုပါစို့တရားတွေလည်းမကြားသေးဘူးဆိုရင်အဲတော့ကြီးကြီးချီသိချင်မှသိအောင်ပါမဟာရိယာတော်ကဖြစ်တယ်လို့ဒီလိုတော့သိချင်မှသိအဲမသိပင်မဲ့လို့သူများတဲ့တတ်တာတို့ဘာလို့တော့မလုပ်ပါဘူးဒီလိုဘုရင့ရွှေကျင်းရွှေကျင်းဆရာတော်ကြီးအထုပ်ပတ်တိရမပါနော်ရွှေကျင်းဆရာတော်ကြီးအဲနွားနို့ညှစ်လို့ရှင်ငိုတယ်လေနွားနို့ညှစ်လို့ရှင်နွားနို့ညှစ်တယ်ဆိုတာဒီလိုအဲ
နွားကလေးနဲ့နွားမကြီးနဲ့ခွဲပြီးချီထားညအဲ့လိုရှိမလားမကန်ချီထားချီမထားလို့ရှိရင်နွားလေးကနွားနို့ဆုပ်ပြလာအောင်ငုံသွားမှာဆိုခွဲပြီးချီထားချီထားပြီးတော့အဲမနဲ့ကြမှာနွားနို့နွားရနို့နွားမကြီးစီလွတ်တော့နွားမကြီးနို့ဆုပ်အဲနွားမကြီးကလည်းသူ့သားလေးပဲသူ့သားလေးဆုပ်မယ်ဆိုတော့သူကနို့ချပေးတယ်လို့ပြောတယ်နော်အမှန်တော့သားသမီးချစ်စိတ်နဲ့နှုတ်ကယိုသွားတယ်နေမှာပေါ့အဲနှုတ်ချတယ်လို့ခေါ်အဲလိုလဲချပြီဆိုနွားလေးကိုပြန်ဆွဲရမင်းမတောင်းနဲ့အောင်နော်မင်းမတောင်းနဲ့အောင်ငါညှို့အောင်ပဲလူကညှစ်နွားနှုတ်ညှစ်အဲဒါလို့အဲအဲ့ဒါမြင်လို့ရှိရင်ရွှေကျင်ဆရာတော်ကြီးငယ်ငယ်ငိုတယ်လေနော်ညှစ်မခံဘူးလေနွားလေးသနာလို့နော်နွားလေးသနာလို့ဟောအဲနောက်တစ်ခုကတော့သူနဲ့နွားကြောင်းတဲ့ကလေးတွေကပြအောင်နေပါလေဖွင့်မယ်ဆိုလို့ရှိရင်သူကသူ့ပေးသူရတဲ့မုံနေကိုသူ့မေလေးဖေလေးကပေးလို့ရှိရင်သူကတိမ့်တာတိမ့်တာပြီးတော့အဲ့ဒီကောင်နေပြအောင်နေပါလေဖွတ်တော့မယ်ဆိုမင်းရော့ဒါစားအဲ့ဒါအောင်မဖွင့်နဲ့နော်အဲ့ဒါအောင်မတတ်နဲ့အဲသူကပေးတယ်လေနော်သူရတဲ့မုံကိုပေးတယ်ဒီလိုပြောတယ်ရှင်းချင်းစရာတော့ကြီးဒီလိုငငရလို့လေအဲ့တော့အဲတချို့ပုံကိုယ်တွေအရိယာဖြစ်တဲ့ပုံကိုယ်တွေဒီလိုဖြစ်ကောင်းဖြစ်နိုင်တာပေါ့ကိုအရိယာဖြစ်မသိပေမဲ့လို့ဘိုးရွာချပုံလေးတော့မတတ်ပါဘူးမတတ်ဘူးမေဖေတော့မပြောတော့နဲ့ဒါမှမဟုတ်ဒီမှာပြောတာကတော့အရိယာတယောက်ရဲ့ဘဝဟာလုံခြုံတယ်ပုထုဇဉ်တယောက်ရဲ့ဘဝအန္တရာယ်ကြီးတယ်ဒီလိုသိအောင်လို့အဲဒီပင်စန္ဒရိယကံ၅မျိုးပြောပြနော်အဲ့တော့မိတ္တတ္တဖတ္တတ္တယဟန္တာတ္တတ္ဘုရားရှင်ဝသွေးစင်းတီအောင်လုပ်တယ်တန်ဃာသင်းခွဲတယ်ဒီကံနေရတေပြီးတဲ့အချားမဲမှာဧကမုတ်ချငရဲပြေကိုရောက်တက်လို့အဝီစီကိုရောက်တက်လို့သူ့ကိုပင်စန္ဒရိယကံဒီလိုပြောတယ်ဂရုကံလို့လည်းပြောတယ်အာဟုတ္တဘက်မှာဂရုကံဘေကံနဲ့တခြားဘေကံတွေပဲရှိရှိအဲ့ဒီကံကအရင်အကျိုးပေးတယ်။အဲကုသိုလ်ဘက်မှာဆိုရင်တော့ဇံရတဲ့ပုံပေါ်တယ်။အဲ့ဒီဇံကအရင်အကျိုးပေးတယ်။တခြားကံတွေအကျိုးမပေးဘူး။ကုသိုလ်ဘက်ဆိုအကုသိုလ်တွေရှိဝင်မယ်လို့လဲဇံရပြီဆိုရင်အဲ့ဇံကပဲအကျိုးပေးတယ်။နော်တခြားကံတွေအကျိုးမပေးဘူး။အဲ့တော့ဘဝမှာအဲကုသိုလ်တွေတာမန်အဖြစ်တာမန်လူတွေအတွက်ကုသိုလ်တွေလည်းလုပ်ဖူးတယ်အာကုသိုလ်တွေလည်းလုပ်ဖူးကြတာပဲများမှာပါနော်အဲ့တော့ဘယ်ကံကအကျိုးပေးမယ်မသိကြပါဘူးနော်ရေပုံရပြောရင်တော့50 50နော်ဒါကြောင့်လည်းတေမာကြောက်ကြဟဟလားတေမာကြောက်ကြတာဆိုတော့မသေးပဲနေလားဆိုတော့မသေးပဲလည်းမနေဘူးလို့ဆိုတရားထုတ်လို့ဇံရလို့ရှိရင်တော့ဉာဏ်ရတဲ့ပုဂ္ဂိုလ်ကအဲ့ဒီကံကအရင်ညှိုးပေးတယ်နော်ကုသိုလ်ဘက်မှာဂရုကံကြီးလေးတဲ့ကံပေါ့နော်ကြီးတဲ့ကံအဲမကုသိုလ်တွေတော့ထဲ့မပြောဘူးမကုသိုလ်တွေကဘဝကိုညှိုးမပေးဘူးဘဝကလွတ်မြောက်စေတယ်အဲဒါကြောင့်မလို့ဂရုကံနဲ့မှာမကုသိုလ်တော့မထဲ့ဘူးအဲအဲ့တော့ရူပဝဆရာကုသိုလ်တွေအရူပဝဆရာကုသိုလ်တွေဒီကံနဲ့ညှိုးပေးမှာပေါ့နော်အဲ့တော့သိကြတဲ့နေကြတဲ့အကျိုးလေးတို့မျိုးတော့ရှိတာဇံရလို့ရှိရင်တော့အဲအဲ့ဒါသိကြတယ်အဲ့ဒီဇံမလျှောစင်နဲ့မလျှောစင်နဲ့ဆိုတာရေပုံရတော့ပုံမှန်အထုတ်ရင်တော့မလျှောအောင်နော်လျှောဖို့ခဲရင်ပါလေပုံမှန်အထုတ်ရင်အဲအမှန်တန်ခိုင်မြဲတဲ့တရားတွေဖြစ်လို့နော်တော်တော်ခိုင်မြဲတဲ့တရားတွေဖြစ်လို့ပုံမှန်အထုတ်နေတဲ့လူမလျှောဘူးပေါ့အဲ့တော့အဲ့လိုလေးမှယက်တိပြီးနင်းမယ်ဆိုရင်တော့လူကရဲမယ်ဆိုရင်လည်းရဲလို့ရရဲတော့မသေးပေါ့သေတော့ငင်းသေတော့ငင်းမလားဖြစ်တာပေါ့ဟုတ်တယ်မလားမဟုတ်ရင်တော့အဲမလားနေမှာမဟုတ်ဘူးနော်အဲအဲ့တော့အဲ့ဒါကတော့သိကြတယ်ဂရုကံကြီးလေးတဲ့ကံတစ်မျိုးအဲ့တော့အမိကိုတတ်တဲ့ကံဆိုတာလူတစ်ယောက်ကလူတစ်ယောက်ပဲဖြစ်နိုင်တာအဲလူသားဖြစ်တဲ့ပုဂ္ဂိုလ်တယောက်ကလူသားဖြစ်တဲ့မိခင်ကိုတတ်တာပဲပင်စန္ဒရိယကံလို့ခေါ်တယ်လေပင်စန္ဒရိယကံလို့ခေါ်တယ်။ဉာဏ်နောက်တစ်ခု
ဖျားရှင်ကိုသွေးစင်းတီအောင်လုပ်တယ်ဆိုတဲ့ဟာနဲ့ရှိဖျားရှင်ကိုသွေးစင်းတီအောင်လုပ်သွေးစင်းတီအောင်လုပ်တယ်ဆိုတာအဲဒေါသစိတ်နဲ့တတ်လို့တဲ့စိတ်နဲ့လုံးမှဖြစ်တာအဲသွေးသွေးကဘယ်လောက်လောက်တီအောင်လဲဆိုရင်တော့ရင်ကောင်လေးတစ်ကောင်ရင်ကောင်လေးငယ်လေးတစ်ကောင်တောက်လောက်တဲ့သွေးမျိုးတဲ့အဲအဲ့လောက်ကလေးတီအောင်လုပ်တယ်ဆိုရင်ပဲအဲအဲ့ဒါလောဟိတုပ္ပါဒကကံဖြစ်တယ်လောဟိတုပ္ပါဒကကံဖြစ်အဲဟောဘနာရတော့ပါတယ်အဲဇီဝကကအဲအဲ့ဒီအနာကိုဓာတ်နဲ့ခွဲတော့သွေးထွက်တယ်အဲ့ဒါကြောင့်ကုသိုလ်တောင်ရတယ်ဒီကဒေါသစိတ်နဲ့မဟုတ်ဘူးရောက်စေခြင်းစိတ်နဲ့လောက်တာနော်အဲ့ဒါကြောင့်ကုသိုလ်ရပါတယ်ဒီလိုပြောတယ်နောက်တစ်ခါတန်ခါသင်ခွဲတယ်ဒီစကားလေးနဲ့ပတ်သက်လို့တန်ခါသင်ခွဲတယ်ဆိုတာဒိန်ထဲမှာတည်နေတဲ့တန်ခါကိုအကြောင်း၅ပါးနဲ့ခွဲတယ်နော်အကြောင်း၅ပါးနဲ့ဆိုတာတခုကကံပေါ့လှုပ်ဆောင်တဲ့ procedure တွေအမှုတွေကိုကံလို့ခေါ်တယ်ကမ္မဝါရွာတာလို့ပါလို့ရှိနော်အဲယဟန်နေရဲ့ကံရှိတယ်အဲညတိကံဆိုတာအတိပေးတဲ့ကံနဲ့လှုပ်တဲ့အမှုကိစ္စမျိုးလည်းရှိအဲညက်ကလေးရွတ်လိုက်ညက်ရွတ်တယ်ဆိုတာအတိပေးတာပေါ့ရှင်များတို့သဘောတူရင်ဒါကိုဒီလိုလုပ်ပါရဲသဘောတူရင်ငြိမ်ငြိမ်နေပါအဲ့လိုပြောပြီးလုပ်တဲ့အလုပ်မျိုးညတ္တိကံဒီလိုခေါ်တယ်အဲတချို့ကြညရဲ့ကာမဝါစာရဲ့အဲ့ဒါညတ္တိဒုတိယကံလို့ခေါ်တယ်ညတစ်ချိန်ကာမဝါစာတစ်ချိန်အာညကတော့အဲရှင်များတို့အကြောင်းညင်ညွတ်တယ်ဆိုလို့ရှိရင်အကြောင်းညင်ညွတ်ဖို့ကလည်းသူကံမှာအကြောင်းနေရှိနော်အဲတသိန်းထဲမှာတန်ခါးတွေစုနေတာကတော့တန်ခါးနှုတ်စုမကွဲတာကတော့အဲဒီလိုဥပုပ်ကံဆိုလဲဥပုပ်နေဖြစ်တာကတော့အ ਨੇ စုံတန်ခါး၄ပါးရှိမှတော့တချို့ကြ၄ပါးတချို့က၅ပါးအဲတချို့ကြတော့၁၀ပါးတချို့ကြတော့အပါး20နော်အပါး20အပါး20တက်များရင်တော့မရတဲ့ကံမရှိဘူးအကုန်လုံးရအဲ့တော့တချို့ကံက၄ပါးအ ਨੇ စုံ၄ပါးလို့တယ်အများဆုံး20လို့တယ်အဲအဲ့လိုအကြောင်းညင်ညွတ်မှုတွေရှိလို့ရှိရင်အဲဒီကံလောက်ပါမယ်နံပါတ်1အတိပေးလိုက်အတိပေးပြီးတော့ကမ္မဝါစာရွတ်တယ်ကမ္မဝါစာလည်းအဲ့ဒီအဓိပ္ပာယ်ပါပဲအဲအကြောင်းကလည်းညင်ညွတ်တယ်ဒီလိုလောက်ချင်တယ်အဲအဲ့ဒါသဘောတူရင်စိတ်စိတ်နေပါစိတ်စိတ်နေလို့ရှိရင်အဲ့ဒါအောင်မြင်သွားအဲ့တော့ညကတစ်ချိန်ကမ္မဝါစာတစ်ချိန်အဲ့လိုလောက်တာကိုတော့ညတိဒုတိယကံဒီလိုခေါ်တယ်။ဒါကညကတစ်ချိန်ကမ္မဝါစာ3ချိန်ဥပမာယဟန်ခံတယ်ဆိုရင်ညကတစ်ချိန်ညွတ်ကမ္မဝါစာ3ချိန်ညွတ်။အဲ့လို3ချိန်ညွတ်ပြီးရင်ယဟန်ခံတဲ့ကိစ္စပြီးသွားတော့အဲ့ဒါကိုညတိစတုထကမ္မဝါစာကမ္မဝါစာ3ချိန်ညကတစ်ချိန်ဆိုတော့အဲ့ညတိစတုထလို့ခေါ်တယ်ညလင်၄ချိန်၃၄ချိန်မြောက်ရှိတယ်လို့ဒီလိုပြောတယ်ကမ္မဝါစာအစရည်နော်ကမ္မဝါစာ၃ချိန်အတူညကမတူဆိုတော့မတူတဲ့ဟာကိုပဲအဓိကထားပြီးတော့ညလင်၄ချိန်မြောက်ရှိတဲ့ကံလို့ဒီလိုပြောတယ်ပေါ့အဲတခါတခါကျပန်ကြားပြီးလို့အဲပန်ကြားပြီးလို့အဲ့ဒါမျိုးအပလောကနာကံဒီလိုခေါ်တယ်ပန်ကြပြီးလောက်တယ်ဆိုတာဥပမာတန်ခိကတငန်းနေရှိအဲတန်ခိကတငန်းနေကိုတပိတော့လိုတဲ့ပုံကိုပေးခြင်းပါတယ်အဲ့ဒါရှင်များတို့သဘောတူတယ်ဆိုရင်စိတ်စိတ်နေပါအဲစိတ်စိတ်နေတယ်ဆိုရင်အဲ့ဒီပုံကလိုတဲ့ပုံကိုပေးလို့ရမဟုတ်ရင်တော့တန်ခိကတငန်းဆိုပေးလို့မရဘူးဘွားပေးခြင်းပေးလို့မရအဲထို့တူပဲတချို့တချို့တည်တည်တယ်ပေါ့ကျောင်းထဲမှာဖြစ်ပေါ်လာတဲ့တစ်တီးတွေကျောင်းနဲ့ဘုံညာပေးခြင်းနဲ့ပေးလို့မရပေးခြင်းနဲ့ဆိုပန်ကြအဲတိမ်ထဲမှာပန်ကြလိုက်ပန်ကြပြီးရင်တော့ပေးလို့ရအဲပေါ်ပါတဲ့ပစ္စည်းတွေပေါ့ကြီးလေးတဲ့ပစ္စည်းတွေကြတော့အဲပန်ကြလို့လည်းမရဘူးပေးလို့လည်းမရဘူးသူကတော့ဒီတိုင်းသားနော်ဂရုပန်နေလို့ခေါ်တယ်အဲကျောင်းမှာရှိတဲ့တစ်တဲမြေတွေစသဖြင့်ပေါ့နော်အဲကျောင်းဝိုင်းနေကျောင်းနေဒါမျိုးတွေအဲခေါင်းနေပါရင်လည်းပါတယ်တပိတ်ချေတပိတ်ဖုံးနေလည်းပါတယ်နော်အဲအဲ့လိုဟာတွေကြတော့ပန်ပြောပြီးတော့ပေးလို့လည်း
မရဘူးပေးတော့လည်းပေးရမရောက်ဘူးပေါ့အဲ့တော့ကံ၄မျိုးရှိတယ်ညနဲ့လောက်တဲ့ကံညတိကံညတိဒုတိယကံညတိသတ္ထကံပန်ကြားတဲ့အပလောကနာကံအဲ့ဒီ၄မျိုးအဲ့ဒီ၄မျိုးကိုအဲဒိန်အတွင်းထဲမှာဒီတန်ငါးတောအုပ်စုဟိုတန်ငါးတောအုပ်စုလုံးလို့ရှိရင်အဲ့ဒါတန်ငါးသိန်းခွဲတယ်လို့ခေါ်နော်အတူတူမလုပ်ဖွဲနဲ့ဘဝတိဘလုံးလို့ရှိရင်တန်ငါးသိန်းခွဲတယ်အဲကျန်တဲ့အပြင်မှာညင်းခုံကြတာတော့အဲ့ဒါတန်ငါးသိန်းခွဲတယ်လို့မခေါ်ပါဘူးနော်ခွဲတော့ခွဲတာပေါ့ဒါလောကမှာပြောတဲ့အခွဲမျိုးအဲဒီနေရာမျိုးမှာရှိတဲ့တန်ငါးသိန်းခွဲတာမျိုးမဟုတ်ဘူးတချို့ကနည်းနည်းပို့ပြောတယ်၆တက်နင်တန်ငါးတွေတင်းမခွဲပါနဲ့ဘာညာပေါ့နော်တန်ငါးတင်းခွဲတယ်ဆိုတာအဲ့ဒီလိုကံတွေကိုနှစ်ဖက်ခွဲပြီးတော့ပြုတ်လို့ရှိရင်တော့တန်ငါးတင်းခွဲတယ်ဒီခေတ်ကြီးမှာတော့ဖြစ်ဖို့တော့တော်တော်ခဲင်းပါလေကြောက်ရင်ကြောက်တော့နော်အဲ့လိုတော့မရဘူးနော်တချို့ကြောင်းလိုက်တယ်နှစ်ဖက်ခွဲနေရတော့ရှိနှစ်ဖက်ခွဲနေရရှိမှတိမ်နှင်းမှာတော့ကံအတူတူလောက်ကြမလို့ရဘူးမတက်တာမတက်တာညာနေနေရတာမတက်နော်အဲအတိန်နှမ်းမကန်လို့ပြီဆိုရင်တော့အတူတူလို့ဟာနော်အဲ့လောက်လည်းတတ်တည်မရှိဘူးဟုတ်လားညာနေဟာကတော့ဇာမွဲကိစ္စအဲသူကဇာမွဲသူ့အုပ်စုကဇာမွဲတစ်ခုလို့ကိုယ့်အုပ်စုကဇာမွဲတစ်ခုလို့ဒီလိုကတော့ရှိနော်အတူတူတော့မလို့ဘူးအလုပ်ကတော့ဒါပေမဲ့အဓိကကန်နေမှာတော့အဲရဟန်းခမီးဆိုအတူတူလို့တယ်အဲ့လိုခွဲမလို့ပါဘူးကိုကိုရောရမ်းမဟုတ်ဘူးတလို့လည်းမပြောဘူးနော်အဲ့လိုတော့ရှိအဲ့တော့တန်ခါတင်းခွဲတယ်ဆိုတာတသိန်းထဲမှာအယူဆတွေမတူလို့ဓမ္မအဓမ္မဝိနည်းအဝိနည်းဒီလိုညှင်းခုံပြီးတော့မှတသိန်းထဲမှာခွဲပြုတ်ရင်ဒါတန်ခါတင်းခွဲတယ်လို့ခေါ်အဲခုနကံလေးမျိုးတွေကတမျိုးမျိုးပြုတ်ရင်နော်အဲနောက်တစ်ခုကတော့ပါတိမောက်ရွတ်တာလည်းအတူတူမျိုးဘူးဟောအဲနောက်တစ်ခုကတော့ဝါဟရန္တလို့ခေါ်တယ်။အဲပြောဆိုမှုတွေ။အဲပြောဆိုမှုတွေညာဓမ္မပဲအဓမ္မပဲ။ဒါဝိနည်းပဲအဝိနည်းပဲဒီလိုကွဲပြားကြောင်းစကား18မျိုးရှိတယ်။အဲဒီ18မျိုးတွေ ਨੇ အဲပြောဆိုပြီးတော့နေတာဒါလည်းပါ။အဲနောက်တစ်ခါအနုတ္တာဝနလို့ခေါ်တယ်။အနုတ္တာဝနဆိုတာနာနာလေးမှကပ်ပြီးတော့သွေးခွဲတာပေါ့။နော်အဲသူကဘလို့ကွာငါကဘလို့အဲဒေဝဒကြီးသင်ခွဲတယ်လို့ပေါ့နော်အဲဒါဒါကဝိနည်းမဟုတ်ဘူးဒါကတရားမဟုတ်ဘူးစသည်ဖြင့်မင်းစဉ်းစားကြည့်ကွာငါမဟုတ်တာပြောရင်မလားငါလည်းတက်ကြမျိုးဒါကဝင်မင်းသားပဲငါမဟုတ်တာပြောငါငရဲရောက်မှာပေါ့ငရဲကငါ့အတွက်မအေးပါဘူးမမှန်လို့ပြောတာပေါ့နော်ဒီလိုငရဲငါအတွက်တော့အေးငါအတွက်အေးလေးပဲဖြစ်လိမ့်မယ်ငါလည်းငရဲတော့ကြောက်တော့မဟုတ်ရင်မပြောပါဘူးဟုတ်လို့ပြောတာပါစသဖြင့်ဒီလိုပြောပြီးတော့နာနာလေးကပ်ပြောပြီးတော့ဆွဲဆောင်တယ်ပေါ့နော်တန်ငါသိန်းခွဲအောင်ဆွဲဆောင်အဲနောက်တစ်ခုကတော့တလာကက်ကဟာမဲချသေးတယ်မဲယူသေးတယ်အဲမင်းဘက်ပါတယ်ငါဘက်ပါတယ်အဲဒီလိုဆွဲဆောင်ပြီးတော့နောက်ဆုံးတော့အဲမဲနိုင်ခိုင်းတယ်ပေါ့နော်မဲထဲခိုင်းတယ်ဒီဘက်ထဲမှာလားဟိုဘက်ထဲမှာလားအဲ့ဒီအလုပ်တွေကဒါတန်ငါသိန်းခွဲတဲ့အလုပ်တွေပေါ့တန်ငါသိန်းခွဲတဲ့အလုပ်အဲ့တော့အဲ့ဒီထဲမှာအဲကာမဝါစာတို့ပါတိမောက်ခွဲပြတာတို့ဒါသာအဓိကကြပါတယ်ခုနလိုအဲဓမ္မဓမ္မတွေညင်းတာနောက်တစ်ခါအဲနာနာလေးမှကပ်ပြီးတော့ဆွဲဆောင်တာပြောတာပေါ့အဲမဲတွေယူစေတာဒါတွေကတော့အဲတင်းမခွဲခင်ကြိုလုံးတဲ့အလုပ်တွေပေါ့ကြိုလုံးတဲ့အလုပ်တွေအဲ့ဒီအချိန်တွေမှာတော့တန်ခါတင်းမခွဲသေးဘူးတန်ခါတင်းခွဲတယ်ဆိုတာဒီ၅မျိုးအနက်ကအဲစောစောကကံတွေကိုအတူတူကမလုပ်ဘူးနှစ်ဘက်ခွဲပြီးတော့လုပ်တယ်ဒါလည်းပါဝင်တယ်နောက်တစ်ခါပါတိမောက်ပြတယ်ဒါလည်းပါဝင်တယ်ပေါ့နှစ်ခုအဲ့တော့တန်ခါသိင်းခွဲတယ်ဆိုတာ၄ပါး၄ပါးထဲအလွန်ဖြစ်မှတန်ခါသိင်းခွဲရရောက်တယ်အဲဒီဘက်က၄ပါးဟိုဘက်က၄ပါးပေါ့သိင်းခွဲတဲ့ကိုယ်တော့တစ်ပါးပေါ့အဲဒါဆိုတော့အားလုံးဆိုရင်တော့တန်ခါ၉ပါးလောက်ရှိမှအဲဒီလိုဖြစ်မှာပေါ့
နော်ဒါငါ၉ဘာလောက်ရှိမှဖြစ်မယ်ဒီလိုစာရိယပြောတယ်၉ဘာတဲ့ရော့ရင်မဖြစ်ဘူးပေါ့၉ဘာတဲ့ရော့ရင်မဖြစ်ဘူးခရိယာနေမှဒီအရိယာနေမှနောက်တစ်ခါသူ့ရဲ့ကံနေကိုပြောပြအဲကံနေအကြောင်းပြောပြလူစားဖြစ်တဲ့ပုဂ္ဂိုလ်ကလူစားဖြစ်တဲ့အမိအဖကိုတတ်မှတချို့အမိကအဖအဖြစ်ပြောင်းယောက်ျားအဖြစ်ပြောင်းသွားတယ်လိန်ပြောင်းတယ်ဆိုတာရှိယောက်ျားမိန်းမအဖြစ်ပြောင်းသွားတာဘလို့ပဲဖြစ်ဖြစ်တတ်လို့ရှိရင်အဲအဲ့ဒါမာတုဂါရကပိတုဂါရကဖြစ်တာပေါ့နော်အဲ့လိုတတ်ပြီးသွားပြီဆိုရင်တော့ဟောစကြဝဠာအပြစ်ပစ္စည်းတွေနဲ့စေတီတဲလည်းလုံးတယ်လည်းမလွတ်ပါဘူးငရဲတော့ကြမှာအဲဆက်ကြဝလာအပြစ်ယဟန္တန်ကလည်းပြင့်ပြီးတော့လူကြီးလူလည်းငရဲကြမှာပဲနော်အဲမြတ်စွာဘုရားရှင်ရဲ့တငန်းဆုံးဂိုင်းပြီးလှဲ့လည်နေလဲအဲအဲ့ဒီပုံကိုယ်ရင်ငရဲကြမှာပဲလွတ်ရလွတ်ကြောင်းမရှိဘူးဒီလိုပြောတယ်တကယ်လို့တိရစ္ဆာန်ဖြစ်တဲ့အမိဖရဲကိုတတ်မယ်ကိုမိပါရီကဒရစ္ဆန်ဖြစ်နေလို့ပေါ့ဒီလိုရရှေ့တော့တော့ရှိတယ်လို့ဒီလိုပြောတယ်ဒါမှမဟုတ်ကိုရိုင်ကဒရစ္ဆန်ဖြစ်နေလို့အဲလူသားဖြစ်တဲ့အမိဖာကိုတတ်မယ်ဒါမှမဟုတ်ဒရစ္ဆန်တွေကဒရစ္ဆန်ကိုတတ်မယ်ဆိုရင်တော့အဲ့ဒီကံဟာအနန္တရိယကံလို့ဝကြီးလေးတယ်ဒါပေမဲ့လို့အနန္တရိယကံတော့မဟုတ်ပါဘူးသိကြတယ်မဟုတ်ဘူးပေါ့အပြစ်တော့ကြီးတယ်မသိကြဘူးလူသားဖြစ်တဲ့ပုဂ္ဂိုလ်ကလူသားဖြစ်တဲ့ပုဂ္ဂိုလ်အတ္တမှသိကြတယ်နန္ဒရိယကအဲလူသားမဟုတ်ဘဲနဲ့လူသားနဲ့ဒရစ္ဆန်တာမီတော်လို့တတ်မယ်ဆိုလို့ရှိရင်အဲအဲ့လိုမျိုးဒါမှမဟုတ်ဒရစ္ဆန်တကောင်ကဒရစ္ဆန်တကောင်တတ်မယ်ဆိုရင်အပြစ်တော့ကြီးပေမဲ့အဲနန္ဒရိယကဖြစ်တယ်ဒီလိုတော့မဟုတ်ဘူးဒီလိုမသိကြဘူးပေါ့ဘယ်နောက်တစ်ခုအာရဟန္တကာရကယဟန္တာတတ်တယ်ဆိုတာလေလူသားဖြစ်တဲ့ယဟန္တာကိုတတ်မှအဲအနန္တရိယကံရောက်တယ်တကယ်လို့နတ်တွေပါလေယဟန္တာဖြစ်လို့တတ်တယ်ဆိုရင်တော့အနန္တရိယကံနဲ့အလားတရံတော့တူတယ်ကြီးလေးတဲ့အပြစ်ရှိအဲဆောစောကပြောသလိုအသေးချာကြီးမဟုတ်ဘူးပေါ့နော်လွတ်မယ်ဆိုလွတ်ရလွတ်ကြောင်းလေးရှိကောင်းရှိနိုင်မှာပေါ့သို့တော့အဲအပြစ်ကတော့ကြီးလေးပါလေလုံးနောက်တစ်ခုအဲလူသားတယောက်ကိုတတ်ဖို့ကြိုးစားတယ်ပေါ့နော်တတ်မယ်ပုထုဇဉ်ဖြစ်တဲ့အခါတတ်တယ်ပေါ့တတ်တာကတော့ပုထုဇဉ်ဖြစ်တဲ့အချိန်ရိုက်လာပုံလာလို့အဲ့ဒီဘုရားတရားတွေအားထုတ်လို့ယန္နာဖြစ်ပြီးတော့သေသွားတယ်ဒါဘယ်လိုပြောအဲ့တော့ယန္နာကိုတတ်ရရောက်သလားနော်ရိုင်လာပုံလာလူပုထုဇဉ်တော့ကရိုင်လာပုံလာလောက်ပြီးတော့ယဟန္တာဖြစ်မှသိသွားတယ်ဆိုရင်အဲ့ဒါလည်းယဟန္တာကိုတတ်ရရောက်ပါတယ်နော်အဲ့တော့ဟာရားထုတ်တဲ့လူတွေတော့တော့မပြစ်မှန်းတော့နော်ယဟန္တာဖြစ်ပြီးမှသိသွားတယ်ဟာအဲပုထုဇဉ်ဖြစ်တော့ကအဲတတ်မယ်ဘာမှမဟုတ်စိတ်ခတ်မယ်စသဖြင့်ပေါ့နော်ယဟန္တာဖြစ်မှသိတယ်ဆိုလို့ရှိအဲ့ဒါအရဟန္တကာရကဖြစ်ပါတယ်။ခဲဒါဖြင့်လူလူတော့ပုထုဇဉ်တို့ကဘောရတို့ကပေးလိုက်မယ်။အလူတန်းလူမယ်။ယန္နာဖြစ်မှစားသုံးတယ်ပေါ့။သုံးဆောင်တယ်။အဲ့ဒါကြတော့ပုထုဇဉ်မဲ့ပေးရရောက်ပါတယ်။တရားမှမြတ်တယ်လို့ဖြစ်သွားဟုတ်လား။ပုထုဇဉ်မဲ့ပေးရရောက်ပါတယ်လို့ပြောတယ်။အဲ့တော့အဲ့ဒါကထာဂရာဖွင့်ဆိုအဲသာကရာဖွင့်ဆိုချက်တွေထဲမှာအဲပုရိသေဘောရုံတတ်တယ်ယဟန္တာဖြစ်မှသိသွားတယ်အဲ့ဒါကြောင့်ယဟန္တာကိုတတ်ရရောက်တယ်ပုရိသေဖြစ်တော့ပေးလှူတဲ့အခါယဟန္တာဖြစ်မှသုံးဆောင်တယ်အဲ့ဒါကြတော့ပုရိသေကိုလှူရရပဲရောက်တယ်အလုံးလုံးဆိုတော့အဓိကကအဲတတ်လို့တဲ့စိတ်ဆိုတာသူ့ရဲ့အသက်ပြတ်သွားဖို့အဓိကပဲသူ့ရဲ့အပြတ်သူ့ရဲ့အသက်ပြတ်သွားတာကိုအာယုံပြုတ်တယ်ပေါ့နော်အဲ့တော့သူမချိန်မဲ့အသက်ပြတ်ပြတ်အသက်ပြတ်တဲ့အချိန်တတ်တာပဲအဲသူရဲ့အသက်ပြတ်သွားဖို့ရည်ရွယ်နေပေါ့ဒါကြောင့်မလို့ယန္နာဖြစ်မှသိရင်ယန္နာကိုတတ်ရရောက်တယ်အဲပစ္စည်းဥစ္စာစွန့်လူတယ်ဆိုတော့အဲ့လိုမဟုတ်ပါဘူးပစ္စည်းဥစ္စာစွန့်တယ်ဆိုတာသူများဥစ္စာလှုပ်လိုက်တာပဲကိုယ်ပစ္စည်းသူများဥစ္စာဖြစ်ပြီဆိုတာနဲ့အဲအဲ့ဒါလှူပြီးသားဖြစ်သွားပြီသူကဘုဒ္ဓဇင်ဘဝကနေလှူပြီးသားဖြစ်
သူပစ္စည်းဖြစ်တော့ရဟန္တာဖြစ်မှာ၃ဆောင်တာပါလားတော့ဒါသူပစ္စည်းဖြစ်နေ၃ဆောင်နော်ကိုလှူလိုက်တဲ့အခိုက်အတန့်တော့ကိုပစ္စည်းသူ့ဥစ္စာဖြစ်သွားပြီဆိုရင်အဲဒါလှူပြီးသွားပြီပေါ့ဒီလိုရှင်းပြနော်အဲတော့အဲနေရာကတော့တစ်မျိုးဖြစ်နေအောင်ဟုတ်လားအဲစွန့်လှူတဲ့စေတနာနဲ့မတူဘူးတဲ့စွန့်လှူတဲ့စေတနာဆိုတာကိုပစ္စည်းသူ့ဥစ္စာဖြစ်အောင်လုပ်လိုက်တာပဲသူ့ဥစ္စာဖြစ်ပြီးဆိုတာနဲ့ကိုယ်လှူပြီးသွားပြီဒီလိုအဲစားရတဲ့အနေနဲ့ပြောထားပါဦးရှင်ဗျာရဟန္တာဖြစ်မှသုံးပါဗျာဟုတ်လားရဟန္တာဖြစ်မှလှူပါတယ်ဗျာဆိုရင်တော့အဲသူ့ဥစ္စာရဟန္တာဖြစ်မှသူ့ဥစ္စာဖြစ်မှာအဲ့လိုတော့လူတွေမြန်မာတွေလှူတာတော့မတွေ့ဘူးနိုင်ငံသားလှူတဲ့အကြောင်းအရာတွေ့ဘူးရဖောင်းနော်လူဆောက်ထားတဲ့အကြောင်းအရာထူးထူးသန်းသန်းမြင့်မြင့်အဲတခြားအကြောင်းနေတဲ့တာမန်အကြောင်းနေတဲ့ကြီးတယ်ပေါ့နော်အဲဒီကတော့အဲဒီဘဝမှာအပြည့်အပြည့်တရားထုတ်မယ်ဆိုတဲ့ပုဂ္ဂိုလ်မျိုးအတွက်တန်လှူပါတယ်။ဒါရေးတာနော်လူကြောင်းမှာဒီဘဝမှာအပြည့်အပြည့်ညအဲဒီဘဝပြရမယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့တရားထုတ်တဲ့လူအတွက်ပဲလူကြောင်းလှူပါတယ်နဲ့နော်အဲ့ဒါငညာသားတယောက်အဲလှူထားတာအဲ့ဒီကြောင်းတော့ရှိနော်အဲညကျိုးကျိုးဆာဆာအထောက်ရှင်တယ်ဆိုရင်လည်းအဲ့ဒီရောက်မှာပဲသွားပြီးတော့တရားထုတ်ကြ။ကြောက်ပြီးရတယ်။ဟုတ်တယ်။အဲဒီနေ့ဒီလောက်ပဲ။နောက်နေ့မှဆက်အောင်။ဆုတောင်းမြှောက်ဝင်အောင်လိုက်ဆိုတော့ဣဒံမေပုံညံနိဗ္ဗာန်တ။နိဗ္ဗာန်တ။ပစ္စယော။ပစ္စယော။ဟောတု။ဟောတု။မာမပုံညဘာကံ။မာမပုံညဘာကံ။သဗ္ဗတ္တာနံ။သဗ္ဗတ္တာနံ။ပါစေမိ။ပါစေမိ။တေတဗေ။တေတဗေ။မေတ္တမ။မေတ္တမ။ပုံညဘာကံ။ပုံညဘာကံ။လဗ္ဗန္တု။လဗ္ဗန္တု။သာဓုတ္တ။သာဓု